Kimianoma, Diamond, Tapira, Daddy, or Arishi, they marare. Mammy Abore, Kimianoma, Diamond, Tapira, Pokovi, Pujamarabo. Namasa be Chimianu, Denga Uzibi, Pogli Dang, Kondu Udenai, Mount Kimin the Nubu, Sare Sabi Vinashin Ribawine, Sabi Hobby Wego, February Kuyaniga, Jangon Dagu, Jangwema, Pilokevare. Isabe Hobby Wema, Social Media Samyanabo, Lungeri Amyazu, Banzaga Atombiurarine, Sape Tedri Potuelazibu, Sara Rigu Pioso Swinigevare, Banzaga Ripioso Lazaraha, Nemaza Ayeda Dre, Chelsea Kong Yarkum Hobime, Darigo Yeshi Metosuburo, Damipo Lua Delu, Saisia Monk him in the Nubuga Piovare. ลุงเนี่ยตะบาว่าတော့အတိတ်တည်ထင်တဲ့တော့ငယ်အဲ့ဒီဘက်လူငယ်တွေရည်စွယ်ကြမှာရှိပါဘူးတိုးတော့တဖက်ကတော့ဗာလဲဆိုတော့အဲ့ဒီလိုအတိတ်တည်ထင်တယ်လို့အစဉ်အလာကိုလေးလေ့လာပြီးတော့ထင်းထင်းဆောက်ချက်ကိုလူငယ်တွေကလည်းအများကြီးတောင်းရှိတယ်အဲ့တော့သူညီမစာပေးရဲ့အစဉ်အလာဗာလေးရှိတယ်ကျွန်တော်ကလည်းဆိုစာပေမျိုးကြီးထုံးကလည်းဘယ်လိုစကားတွေတုံးတုံးငယ်လေအဲ့ဒါတွေကသူ့ဘယ်လိုထင
နခုငန်းရတာလောက်ပါလို့ဆရာတော်အဲ့လိုပြောတယ်မြန်မာစာပေတစ်တွေတီထွင်လာရင်တော့ကြိုးဆိုရမှာဖြစ်ပေမဲ့မြန်မာစာအရေးသားကိုပျက်စီးစေနိုင်တဲ့ပုံစံမျိုးဆိုရင်တော့ရက်တန့်စီစဉ်တယ်လို့ဂုံဒူဦးသိန်းနိုင်ကပြောပါတယ်တီထွင်ရင်တီထွင်မှာတို့တော့ဘယ်လိုတီထွင်မြင်လို့ဆိုအတိပယ်ရှိတဲ့တီထွင်မျိုးပေါ့နော်မြန်မာစာပေကိုလက်ထက်ပေါ်ပွားအောင်တိုးတက်အောင်စီပင်အောင်တီထွင်ပေးကြတာမျိုးဆိုရင်ကြိုးဆိုရမှာပဲတို့တော့ဗမာပြည်ညာမန်ပြည်ဓမ္မစကားတွေလည်းပြည့်ဓမ္မစာရီလည်းပြည့်ဆိုရင်တော့ဒါအန်ဒီရဲစပ်ပေပြောက်ရင်လူမျိုးပြောက်စပ်ပေမြင့်မှလူမျိုးတင်ခမီးလိုဆရာတွေမြန်မာတွေကစာတလုံးဘုရားတဆူလို့တောင်းမှကိုစာကိုတမျက်တနှုတ်တမျိုးစကြတယ်ခုလိုတော့လုံတောင်းလို့လုံတာတယ်အဲတနည်းပြောရင်လက်ကမြင်းတာပေါ့ဒါကတော့မကောင်းတော့ပါဘူးနော်ဒါတွေကိုတော့ရှက်တန်းကရကြပါလို့တောင်းမှန်နေတယ်လူငယ်တွေအသက်ထွန်းထားတဲ့ဗန်းစကားတွေဟာမူရင်းမြန်မာစာတန်ဖိုးကိုထိခိုက်စေတာတွေရှိနိုင်ကြောင်းနဲ့စာကောင်းတစ်ပုဒ်မှာဗန်းစကားမပါဘဲရေးလို့လည်းရတယ်လို့ကိုမင်းကိုနိုင်ကပြောပါတယ်အခုကျွန်တော်ကြည်နေတယ်တချို့လက်ဆက်လက်နာကောင်းတယ်ဗျအထွေးခေါ်အယူဆကောင်းတယ်လို့ပြောလို့ရတယ်နောက်ပြီးတော့တင်ပြပုံလည်းကောင်းတယ်ဒါပေမဲ့သူတို့တွေကဘန်းစကားလှိုင်လှိုင်သုံးမှအများကြိုက်မယ်လို့ထင်နေတာကျွန်တော်ဝမ်းနေတယ်ဘာဖြစ်လို့လဲဆိုတော့တကယ်စာကောင်းပေကောင်းကဘန်းစကားမပါလဲရတယ်ဗျအခုကသူကခက်စားနေတဲ့စကားလုံးကိုတစ်သူသိပါတယ်လို့သူကပြောချင်ပုံရတယ်နောက်တစ်ခုကသူလည်းသုံးတတ်ပါတယ်လို့ပြောချင်ပုံရတယ်ခင်ဗျားတို့ကျွန်တော်တို့ဂန္ဓဝင်စာပေတွေပြန်ကြည့်လိုက်ပါစာကောင်းတစ်ပုဒ်ဟာဘန်းစကားပါမှမဟုတ်ဘူးလို့ပဲကျွန်တော်ကတော့ထပ်ခါတလဲလဲပြောချင်တယ်